mingla ba jarou home english lesson ya nei pido chu su ware di tibet jarou mya wei pe chin ne tingan sa le ya raw numbers king ganan ni chaung wen phit par king ganan ni ko blu byo mle bo no a lo king ganan ni di totom mya mya raw ti tha pi da ba da ba mai a che gan ni sa pi do le la nei de tu le twet ta khu yaung so pi do di tingan sa le mya wei pe da phit par a lo jarou king ganan ni ko sa pi do le la raw mae so yin di na khu ti ya ba mae cardinal number ne ordinal number so pi do di na myo ko sa pi do ti ya ba cardinal ဆိုတာက1 2 3 4 5အရေအတွက်ကိုပြောခြင်းဖြစ်ပါတယ်ကျွန်တော်တို့အရေအတွက်ကိုပြောတာပါ Now ordinal number ဆိုတာက first second third fourth fifth အကျင့်ရေတို့မြောက်ကိုပြောခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာတွေအဲကိန်းဂဏန်းတွေကိုစပြီးတော့မပြောခင်အရေအတွက်နဲ့အကျင့်အရေအတွက်မြောက်ကဘာလဲဆိုတာကိုစပြီးတော့သိအောင်ကျွန်တော်ကြိုးစားပါမယ်အဲ့တော့ဥပမာလေးကျွန်တော်ဒီမှာအလေးငါးလုံးဆွဲထားပါတယ်အဲရတော့မညီဘူးပေါ့နော်အလေးငါးလုံးဆွဲထားပါတယ်အဲ့တော့ဒီမှာအင်းလေးအလုံးကြီး1 2 3 4 5 There are 5 houses in our street ကျွန်တော်ရဲ့လမ်းထဲမှာအင်းငါးလုံးရှိပါတယ်အဲ့တော့ငါးလုံးရှိတယ်1 2 3 4 5ဒါဒီအရေအတွက်ကိုပြောခြင်းဖြစ်ပါတယ်အဲ့ဒီနေရာမှာမှာကျွန်တော်ကထပ်ပြီးပြောလိုက်တယ်3လုံးမြောက်တည်3အင်းမြောက်တည်ကြွကြွရဲ့အင်းဖြစ်ပါတယ် The third one is Jojo's 3အင်းမြောက်တည်ကြွကြွရဲ့အိမ်ဖြစ်ပါတယ်။ဒါဒီအကျင့်အရေးအတွက်မြောက်ကိုပြောခြင်းဖြစ်ပါတယ်။အဲ့တော့ပြီးသွားရင်လည်းအကျင့်အရေးအတွက်မြောက်တွေကိုဘယ်လိုပုံစံပြောမလဲ။အရေးအတွက်တွေကိုဘယ်မှာပြောမလဲဆိုတာကိုချက်ပြီးတော့ကျွန်တော်တို့ချက်ပြီးသိလာ။ကျွန်တော်တို့ cardinal number အရေးအတွက်လေးကိုပြောပါမယ်။အရေးအတွက်ဆိုတာခုနကျွန်တော်ရှင်းပြခဲ့သလိုပဲတစ်ခု၊နှစ်ခု၊သုံးခုအရေးအတွက်လေးတွေကိုပြောတာဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော်တို့သိရမှာက13ကနေ19အထိကိုကျွန်တော်က teen ဆိုတဲ့ဟာလေးနဲ့ထွက်ပါတယ်။18လေးကိုကျွန်တော်တို့ကဖိပြောပြရပါမယ်။နော်စေပြည့်ကနေ20 30 40အစရှိပြည့်အဲ့လိုမျိုးဆိုရင်ကျွန်တော်က T ဆိုတဲ့ဟာလေးနဲ့ဆုံးပါတယ်ဒီနောက်မှာဖော်ပြပေးရပါမယ် Chin T Chin T အဲ့တော့ကျွန်တော်ရွတ်ကြည့်ပါမယ် 0 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20အဲ့တော့ကျွန်တော် T လေးနဲ့ဆုံးပါတယ်21ဆိုရင်ကျွန်တော်တို့ဒီမှာ tick လေးနဲ့ပေါင်းပြီးတော့21 22 23 24 25 26 27 28 29 30အဲ့တော့30 30 30 40 50 60 70 80 90အစားရှိတွေကျွန်တော်တို့ချက်ပြီးတော့ရွတ်သွားလို့ရပါတယ်နောက်ကျွန်တော်တို့ဒီမှာဆိုရင်တရအောင်ဆိုရင်ကျွန်တော်က when100 လို့ခေါ်တယ်100တရားပါတကယ်လို့အဲ့တရားနဲ့ကြော်လာတဲ့ကိန်းဂဏန်းမျိုးတရား82ဆိုရင်ကျွန်တော်တို့ကဂျာထဲမှာ n လေးခံပြီးပြောပါမယ် 182 ဒီလိုနည်းနည်းကိန်းဂဏန်းများတဲ့ကိန်းဂဏန်းလေးကြတော့ဘယ်လိုပြောမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့စလေ့လာကြည့်အောင်အဲ့တော့ဒီမှာဆိုရင်မှားတာလွဲပါတယ်ကျွန်တော်ပုံစံလေးလက်ပြထားပါတယ်ဒီမှာ3ညာ3လုံးရှိတော့เนาะ3ညာ3လုံးပြီးသွားတာเนี่ยကျွန်တော်ကော်မာလေးတွေကုတ်ထားပါတယ်ပြင်ပကျွန်တော်တို့ဒီစင်းစရာငွေကြီးမှာလဲဒီလိုကော်မာလေးတွေကျွန်တော်တို့ကုတ်ကုတ်ထားပါတယ်3လုံးပြီး3လုံးပြီး3လုံးပြီးတစ်ဖက်ပေါ့เนาะအဲ့တော့ကျွန်တော်မှတ်အမှားကအနောက်ကနေစပြီးတော့တစ်ဖက်နှစ်ဖက်သုံးဖက်အဲ့လိုလေးမှတ်ပါမယ်အဲ့တော့3ညာ3လုံးတစ်ဖက်ပေါ့တစ်ဖက်နှစ်ဖက်သုံးဖက်လေးဖက်ငါးဖက်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဘယ်လိုသွားရမလဲဆိုတော့ဒီ3ညာ3လုံးပြီးတာเนี่ยကော်မာဒီကော်မာလေးကြော်လာတယ်ねကျွန်တော်တို့ကတောင်စင်လို့ပြောပါမယ်တောင်စင်လို့ပြောပါမယ်နော်ဒီဘက်ကကော်မာလေးကျော်လာတာ ਨੇ ဒါကိုကျွန်တော်တို့ကမီလီယံလို့ပြောပါမယ်။နောက်ဒီဘက်က၄တန်းမြောက်ကိုဘီလီယံလို့ပြောပါမယ်။နောက်၅တန်းမြောက်ကိုကျွန်တော်တို့ကထရီလီယံလို့ပြောပါမယ်။အဲ့တော့ဒီပုံစံလေးကိုအစစ်လိုက်အစစ်လိုက်လာရဲဆိုတော့ကျွန်တော်တို့ကတိထားပါမယ်။အဲ့တော့ထရီလီယံလာမယ်၊ဘီလီယံလာမယ်၊မီလီယံလာမယ်၊ပြင်တောင်စင်လာမယ်၊ပြင်100လာမယ်၊တောင်စင်ဆိုတာ1000 1000 အဲ့တော့တောင်စင်ပြီးတော့ကျွန်တော်တို့ရလာပါတော့။အဲ့တော့ဒီຢာလေးဒီကဏ္ဍလေးကိုကျွန်တော်တို့ဘယ်လိုစပြီးတော့ပြောကြမလဲပေါ့အဲ့တော့ပြောတာလွယ်ပါတယ်ဘယ်လိုလွယ်လဲဆိုတော့ကျွန်တော်တို့186ပထမကျွန်တော်တို့ပြောခဲ့တယ်186ကိုဘယ်လိုပြောမလဲ186အဲ့လိုပုံစံမျိုးလေးတွေကျွန်တော်တို့တစ်ဖြတ်တစ်ဖြတ်နဲ့ပြောသွားမှာပါအဲ့တော့ကျွန်တော်တို့ဒီကဏ္ဍလေးကိုလေ့လာကြည့်မယ်ဒီကဏ္ဍလေးကဘယ်နှစ်ဖြတ်ရှိလဲပေါ့တစ်ဖြတ်နှစ်ဖြတ်သုံးဖြတ်လေးဖြတ်လေးခုရှိပါတယ်အဲ့တော့လေးခုရှိပါတယ်အဲ့တော့၄ခုရှိတော့1 2 3 4၄ခုမြောက်ကကျွန်တော်တို့ဗားလဲဆိုရင်ဘီလီယံလို့စပြောပါမယ်အဲ့တော့ဘီလီယံမှာ186ကိုရင်ပြောပါမယ်186 billion
WRYP anybody ten do them low 186 billion billion 비도 저로 봐 보면 million 나와매 75 million million 비 발라매 thousand 나와매 436,000 비도 아니 디마가 78 zero 81 에로 리 표현해 줘 봐매 에로 저로 다카오 변표 봐 봐매 186 billion 75 million 436,000 81 အဲ့လိုလေကျွန်တော်တို့ကိန်းငွေအောင်ပြောပါမယ်နောက်တစ်ခုကျွန်တော်တို့ထပ်ကြည့်ပါမယ်ဘယ်နှစ်ဖြတ်လဲပေါ့နော်1 2 3တစ်ဖြတ်ဆိုတော့3လုံး3လုံးစီပေါ့နော်1 2 3 1 2 3ဆိုတော့ဒါ3ခုမြောက်ကျွန်တော် 1 2 3 3ခုမြောက်ကိုကျွန်တော်က million လို့ပြောပါမယ်အဲ့တော့65ဆိုတော့65 million million ပြီးတော့ကျွန်တော်တောင်စီပြောပါမယ် 365,000 အဲ့တော့နောက်ကတုံညာသုံးလုံးဆိုတော့ဘာမှပြောစရာမလိုတော့ပါဘူးနောက်တစ်ခုဒီမှာကျွန်တော်တို့45တစ်ဖြက်နှစ်ဖြက်တစ်ဖြက်နှစ်ဖြက်အဲ့တော့နံပါတ်1က1000ဖြစ်ပါတယ်အဲ့တော့45ဆိုတော့45,000တုံညာသုံးလုံးဆိုတော့ကျွန်တော်တို့ဘာမှပြောစရာမလိုပါဘူးဒါဆိုရင်ကျွန်တော်တို့ဒီကိန်းဂဏန်းလေးတွေကိုဘယ်လိုပြောရမလဲဆိုတော့ပုံစံလေးရသွားပြီလို့တော့ထင်ပါတယ်အဲ့တော့ဒါပေမဲ့ကိုယ့်အကိုပြန်ပြီးတော့အလွတ်ပြောလို့ရအောင်လို့ဒီပုံစံလေးကိုတော့ကျွန်တော်တို့မှတ်ထားချက်ထားပါမယ်။အဲ့တော့အနောက်ကနေပြီးတော့ကျွန်တော်တို့စပြီးတော့တစ်ဖြက်တစ်ဖြက်စကြည့်ပါမယ်နော်။ကျွန်တော်နောက်တစ်ခေါက်ပြန်ပြောပါမယ်။အဲ့တော့ဒီ၃ညာ၃လုံးရဲ့အရှိကျော်လာတဲ့ကျွန်တော်တို့1000ကိုပြောပါမယ်။အဲ့တော့1000ပြီးွားရင် million million ပြီးရင် billion billion ပြီးရင် trillion ဒီလိုလေ့လာပါတယ်။အဲ့တော့ဒါလေးတွေကိုကျွန်တော်တို့မှတ်ထားပါမယ်။ပြီးရင်လည်းကျွန်တော်တို့ဒီကိန်းဂဏန်းလေးကိုလည်းကိုယ့်အကိုချပြီးတော့ရေးကြည့်ပါ။ရေးကြည့်ပြီးတော့ပြောကြည့်ပါ။အဲ့လိုမျိုးလေ့ကျင့်မယ်ဆိုရင်ဒီကိန်းဂဏန်းလေးကျွန်တော်တို့ပြောရတာအဆင်ပြေပါပါ။အဲ့တော့နောက်ပြီးတော့ကျွန်တော်တို့ဒီ ordinal number ပေါ့နော်ကျွန်တော်တို့အကျဉ်းအတွက်မြောက်အင်္ဂလန်လေးတွေကိုဆက်ပြီးတော့လာအဲ့ဒါအကျဉ်းအတွက်မြောက်လေးတွေပြောတာကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမအကျဉ်းမြောက်ဒုတိယအကျဉ်းမြောက်တတိယအကျဉ်းမြောက်ဆိုရင်ဒီလိုလေးပြောပါမယ် first second third fourth fifth အဲ့တော့ဒီမှာကျွန်တော်၄အကျဉ်းမြောက်၅အကျဉ်းမြောက်ဆိုတင်းလေးနဲ့စုံတာဆိုရင်ကျွန်တော်တို့ကဒီတွားနှစ်ခုကြားရဲကိုရှာလေးထိုးထည့်လိုက်ပြီးတော့လေးလေးဆွဲထိုးတာပေါ့နော်အဲ့လိုမျိုးလေးမသိရင်ကျွန်တော်တို့မျက်နှာရှာထိုးပြီးပြောင်းနေတဲ့ပုံစံမျိုးပေါ့နော် fourth fifth sixth အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ပြောရပါတယ်အဲ့တော့ကျွန်တော်တို့ဒါလေးလိုတော့လေ့ကျင့်ရပါမယ်အဲ့လိုပြောသွားပြီးတော့ကျွန်တော်20ချိန်မြောက်30ချိန်မြောက်40ချိန်မြောက်ဆက်ပြီးဆိုရင်ကျွန်တော်တို့က year ဆိုတဲ့အတန်လေးပါထွက်ပါတယ် 20 year 30 year 40 year အဲ့လိုမျိုးလေးထွက်ပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်21ဆိုတော့ကျွန်တော်တို့ 21st အဲ့လိုမျိုးလေးပြောပါတယ်အဲ့တော့နောက်100ချိန်မြောက်ဆိုရင်တော့100အဲ့လိုမျိုးလေးပြောပါတယ်ဒါဆိုရင်ဒီပုံစံလေးတွေကိုကြည့်ပြီးတော့ကျွန်တော်ကအစားထိုးပြီးတော့ကိုယ့်အကိုလေ့ကျင့်ပြီးတော့ပြောကြည့်မယ်ဆိုရင် ordinal number အကျဉ်းအတွက်မြောက်လေးတွေကိုပြောလို့အဆင်ပြေမယ်လို့ကျွန်တော်အခုမျှဝေပေးလိုက်တဲ့သင်ခန်းစာလေးကိုဒီကိန်းဂဏန်းပေါ့နော်ကိန်းဂဏန်းပြောတဲ့သင်ခန်းစာလေးကိုအခုအခြေခံနေစပြီးတော့လေ့လာနေတဲ့လေ့လာသူတွေတော့တစ်ခုရသွားမယ်လို့မျှော်လင့်ပါတယ်အဲ့တော့ကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းအင်္ဂလိပ်စာအခြေခံနေအဆင်ပြေသင်ခန်းစာလေးကိုတဖြည်းဖြည်းချင်းစူးစမ်းပြီးတော့တင်ဆက်တော့ပါမယ်ကျေးဇူးအများကြီးတင်ပါတယ်